ဒီနေ့တော့ရွှေလက်တီးဖောက်ပြပါမယ်သူ့ထဲမှာကရွှေတကြားကတဲ့ရွှေဖြူချူတဲ့ငွေသားတဲ့ရေးထားတယ်ပေါ့နော်သူကတော့ဗလာမပါကန်ဆန်းနေမဟုတ်အဲ့တော့ဗလာလည်းပါတင်ပါမှာပေါ့နော်နေ့ဒီ6 10 15ကြောင်းပါတယ်အဲ့တော့ကန်ဆန်းကြည့်လိုက်ရအောင်ပထမဆုံးတစ်ချောင်းလေးကိုကန်ဆန်းကြည့်လိုက်တဲ့အခါမှာသူကပိုက်ချောင်းလေးနဲ့တော့200လမ်းနဲ့ဆက်ဆက်လာပြီဆက်လာခြင်းမှာလည်း200လမ်းနဲ့200နဲ့တော့ကျိုးပေးကဲ200နောက်တစ်ချောင်းဘယ်လောက်လဲဘလိုက်1000တန်လေးဖြစ်လိုက်ပါတော့ဘလိုက်ကဲဘလာရီများနေပါလားဘလာရီပဲများနေရနော်သိတော့မဟုတ်သေးဘူးဒါ9000တောင်ပေးရတယ်နော်ဒီနေ့ဘလာရီကျဘလာဒီမှာတော့ပတ်စံပါတယ်1000နဲ့သူကခဲရခဲစစ်တော့ပိုက်ချောင်းနဲ့ထည့်ကြင်ဖမှန်နေ1200ရပြီကဲဒီတစ်ချောင်းမှာတော့ဘလာတဲ့တိတ်တော့မဟုတ်သေးဘူးနော်ဘလာရင်းများနေထောင်းကဲနောက်တစ်ချောင်းရပြီသူပြောထားတဲ့ရွှေဆွဲဟုတ်ပါလဲဟုတ်ပါဘူးပြောထားတာကရွှေတကြားကရွှေဖြူချူးရပါမှာလဲရွှေတကြားကရွှေဖြူချူးရရေးထားတော့200တဲ့တိတ်တော့မဟုတ်တော့ဘူးเนาะတိတ်တော့မဟုတ်တော့ဘူးကဲနောက်တစ်ချောင်းဖောက်ပြီးဘယ်လောက်တန်လဲတော့မသိဘူးเนาะ900တဲ့ကဲရော့နောက်တစ်ချောင်းလာတဲ့ပြောထားတဲ့ရွှေဖြူချူးတွေဘာလုံးဟာကွာသူပြောထားတဲ့ရွှေဖြူချူးတွေရွှေပါလဲရွှေတကြားကလေးရပါမှာ900ရှုံးပြီအဲ့ဆိုရှုံးပြီအဲ့တော့သူကဘယ်လောက်ရလဲဆိုတော့1000 ဆိုတော့3000 3400ပဲရတယ်ပထမက9000 3400ပဲရတယ်ရှုံးတယ်နောက်ကမှဖောက်တော့